တိပါတယ်ကျွန်တော်ဟိုအင်ငယ်ဟောပါတယ်ကျွန်မနှောက်ကိုမလိုက်ခဲ့ပါနဲ့ပါမေမေစုလိမ့်မယ်အဲ့လိုမျိုးတွေတို့တိရမလားအဲ့လိုတွေပေါ့မျိုးစုံတွေပေါ့နော်တချင်းတွေမျိုးစုံတွေအဲဆိုတယ်ပြီးတင်းဆောင်လည်းလည်းသူလုပ်တယ်လေအဲ့ဒါလည်းကြည့်ဘူးလေပြီးတော့အဲ့လိုတွေ့ပါတယ်တော်တော်များနော်ကွဲမှာရယ်ဆိုတော့ပါရောက်ဖြစ်တယ်ရောက်ဖြစ်တယ်ဟမ်ဘယ်တော့မှလဲရောက်ဖြစ်တယ်ရောက်ဖြစ်တယ်တွေ့ဘူးလေအဲ့လိုရှိုးဝဲရယ်အဲ့တော့တော့အာတော့အဲ့တော့ဘာဖော်လို့လဲမသိဘူးဘောဘောလေကျွန်တော်အရောရှိုးဝဲကြအားလုံးလူတွေစုပြီးလောက်ကြတော့အဲအဲ့လိုမျိုးပေါ့အဲရပြီရပြီအဲဟုတ်ပါအဲဟိုဒီမှာရပြီငါဟောင်းရှိုးဝဲပါအားပေးရလေကိုကြိုက်တဲ့တခြင်းတွေလည်းဆိုတာဆိုတော့အမြဲအားပေးဖြစ်ပါတယ်ကြုံလို့ပေါ့နော်အော်ဘကူကစိတ်နှံတော်ကနေပြီးတော့29ရက်နေပြီ31ရက်နေအထိအထူးစီရောက်ဝင်ရှိရပါတော့ဟုတ်ကဲ့ကျွန်တော်ဘကူကကျွန်တော် icon shopping center မှာပေါ့နော်ဟုတ်ခင်လားတော့ဟိုအရင်တော့မရှိခင်လည်းကြီးတော့မဟုတ်ပါဘူးတွေ့ဘူးရမြင်ဘူးတယ်ပေါ့ဘယ်ပိုင်းမှာစုံမှုတွေ့ဘူးလဲပေါ့အခင်ကြီးတော့လည်းမဟုတ်ပါဘူးစော့ကြည့်ရလေဟမ်ကောင်းပါလေးကြည့်ရလေဟာတချင်းဆိုရဗီဒီယိုဖိုင်တွေတက်တက်လာလို့တွေ့ပြရအော်ကြိုက်ပါရဲ့ဟိုလက်မိုက်တချင်းတော်တော်များများကြိုက်တယ်လေနားလည်းနားထောင်ဖြစ်ပါရဲ့ဟိုးရင်နေရနားထောင်တယ်တရားရန်နေစာပြီးကာဗွန်ဒိုင်အောက်ဆိုက်အပြစ်မရှိအဲ့တော့အများကြီးတယ်အော်အဲ့လိုအချက်တချင်းလေးလည်းကြိုက်တယ်အဲ့လိုမျိုးလေးဟိုလိုမျိုးပျော်စရာကောင်းတဲ့တချင်းလေးတွေငါထောက်ပြပါအော်တေးဥမလေးကိုပြပါတော့အဲ့အတူတွေနဲ့လုပ်ပြီးတော့ဆိုတာလေအဲ့လိုမျိုးလေးလည်းကြိုက်တယ်ကြီးရတယ်လေအားပေးရသူကဖုန်းတွေပဲဆက်ဘူးလေကျွန်တော်စီအဲ့လိုဘယ်လိုလဲမဟုတ်တယ်ဟုတ်ပါဘူးတချင်းရေးပေးတချင်းရေးပေးပါဗောအာအေးဗောဟုတ်ကဲ့အမဗောမရေးဘူးဗောဘုံမအားလို့ပါအဲ့တော့ကလည်းအဲ့လိုအဲတရှင်းအဲ့လိုပေါ့တော့အဲ့တော့တရှင်းနေဘက်တွေပတ်စုံနေချိန်ဆိုတော့အဲ့လိုတိတ်မအားဘူးတရှင်းတစ်ပိုင်းတိတ်ပြီးရေးပြုတ်ပြီးမှရေးလို့အဲ့ဒါနော်ဘာမှမမဟုတ်ဘူးအော်ဟုတ်တယ်နန်းစုရေပေါ့နန်းစုရေပေါ့နန်းစုရေတော့တနည်းနည်းလောက်กว่าလीနော်ခင်မောက်ကောင်းပါရဲ့ friendly ဖြစ်တယ်ပြီးတော့နည်းနည်းလဲဟိုရုပ်တည်နေလဲအဲ့လိုဟာတာကြီးလဲပြောတတ်တယ်ဆိုတော့နည်းနည်း friend ဖြစ်လဲဖြစ်တယ် friendly လဲဖြစ်တာပေါ့နော်ပြီးတော့ပါပြီးတော့အိတ်ပုတ်တယ်လीနန်းစုရေအဲ့လက်တော့ကတော့ကျွန်တော်အခုဆွဲဆိုရဲလူရှင်ကလေးရိုက်နေပေါ့နော်အခုပြီးတော့အခုပြိတက်တွေကြည့်လို့ရမယ်ဆိုရင်တော့အခုကျော်တော်မော်ဆိုတဲ့ကားလေးကကျွန်တော်တို့ဟေးပလေးမှာစပြနေပေါ့နော်မနေ့ကဘိုင်းတက်တာမျိုးစပြနေပေါ့နော်အဲ့ဒါလေးရှိမယ်ပြီးတော့ကျွန်တော်ဒီဆက်တာဘိုင်းမှာကျွန်တော်အခွေထုတ်ဝေးရှိရဲရှိလာဘိုင်းမှာကျွန်တော်တို့ဒီဟက်ဆဂွန်မှာလုပ်မယ်ကျွန်တော်တို့အဲ့ရှိုးဝဲတစ်ခွဲရှိရပေါ့နော်အဲ့ပြီးရင်အားလေးရှိမယ်ပေါ့ဟုတ်အော်တချင်းဆိုတာလည်းကောင်းတယ်တရုတ်ဆောင်တာလည်းကောင်းတယ်လို့ဆိုပါဘူးဒီကောင်လေးစူးစမ်းပါပါကောင်းပါရဲ့ဟိုဟာတကားရယ်ဆိုလည်းကောင်းတယ်အပြင်မှာလည်းလိုပဲဟိုလိုမျိုးအဲ့လို fan ဖြစ်တယ်လို့လားမသိဘူးတရုတ်ဆောင်လို့ရှယ်အဲ့လိုတဘာဝကြရယ်ပေါ့နော်အခုလက်တလောကတော့ကြာအဲ့လိုဟိုကြော်ညာရိုက်ကိုပွဲတက်လို့ပေါ့နော်ပြီးလို့ရှယ်တချင်းကတော့နောက်လာရင်မှစပြီးတော့လုပ်ဖြစ်မယ်ပြီးရယ်ဇလန်းတွေကတော့နောက်လာရင်မှပဲစပြီးတော့ရိုက်ဖြစ်မယ်ရှယ်ဟုတ်တယ်